ဒီချင်းဒီကာလမှာကျွန်တော်တို့တွေအားလုံးကိုစီကိုစီစိတ်ပင်ပန်လူပင်ပန်ဖြစ်နေကြတဲ့ဆိုပေမဲ့တော်လဲတောင်းနေရောက်နေသူတွေအချင်းစခန်ရောက်နေသူတွေရဲ့စွလွန်မှုပင်ပန်မှုတွေကကျွန်တော်တို့ထက်အဆောင်များစွာပိုပါတယ်ပီဒီအက်တွေဟာကျွန်တော်တို့တော်လိုင်းကြီးရဲ့အဓိကပင်မသွေးကြောဆိုရင်တော်လိုင်းကြီးကိုကြားရနေရကနေပေါင်ပေးနေကြတဲ့သူတွေအားလုံးဟာလေတော်လိုင်းအောင်ပွဲရဲ့သွေးကြောမြင့်နေပါပဲဒါကြ
PDF နဲ့တိုင်းသားလက်နက်ကိုင်းတွေတော်လိုင်းမှာပါသူတွေအတွက်ဆွတ်တောင်းပေးနေပါတယ်။တော်ဆောင်နဲ့တောင်ဆောင်နဲ့မြို့ဆောင်နဲ့တွေနဲ့ကိုမျိုးကိုနဲ့ကိုတကားပိုင်နဲ့ကိုမျိုးရှင်ကြီးကိုဆက်တာစရာတွေဆက်တာပြီးမြို့ပေါ်နဲ့တော်ရဲကတော်လိုင်းသမားတွေအတွက်ဘီအန်ကင်မီတိုက်ပွဲတိုင်းနိုင်ပါစေကြောင်းကိုမျိုးရှင်ကြီးထံအနန္တနည်းလေး PDF တို့ရေရရန်တီးခန့်အနစ်နာခန့်အစဉ်ပြေအောင်နေပေးရခြေစွတ်တင်မဆုံးပါဘူးနော်အထူးကျေးဇူးဆိုင်ကြပါ PDF ကိုအထူးအားကိုးယုံကြည်ပါရယ်အောင်မွေးနဲ့အတူပြန်ဆောင်ကြမယ်နော် CDM လို့ရင်ရေးတော်ပုံလို့ရင်လူတွေလူတိုင်းရင်တအူးနဲ့တအူးအားပေးဖေးမှကြရင်ဘဝလူပြည်သူတွေအားလုံးလူမျိုးမခွဲဘာသာမခွဲအစ်အတတ်မခွဲအသားရောင်ရုပ်ဆိုးရုပ်လာမခွဲချစ်ခင်စွာနဲ့ PDF ကိုအားပေးထောက်ပံ့ကုညီဆောင်ကြနေကြတယ်ဆိုတာလုံးဝမမေ့ပါနဲ့။သိချစ်သိတနာသိအားကြသိအားထားပါတယ်ချစ်တော် PDF တို့ရေအမြဲစုတောင်းပေးနေတယ်။ PDF တို့ရေပြည်သူ့ဘက်ကရက်မယ်ပြည်သူ့ကာကွယ်ရေးတပ်ကသားတို့သမီးတို့ကိုလေးစားစွာနဲ့ဦးညွတ်ပါတယ်။ ဒီနွေဦးတော်လိုင်းရဲ့မှာအဖေအမေတွေကပြန်ပြီးအလေးပြုရတဲ့သားပဲသမီးတွေပေါ်လာတာဂုံယူစရာပါပဲအားလုံးကမင်းတို့ကိုအောင်တပြပန်းနေနဲ့စောင့်မျှော်နေကြပါတယ်အကျန်းဖတ်စစ်ကောင်စီတပ်တွေကိုနိုင်အောင်တိုက်ပြီးအင်ကိုဘေးကင်းစွာနဲ့ပြန်လာနိုင်ဖို့စူးစမ်းကြပါအိမ်မှာတမင်းစားပြီးရင်တော့ပကံမစေးတဲ့ဦးရဲ့သားလည်းမင်းတို့နဲ့အတူရှိနေပါတယ်အခုလောက်ဆိုအတမတက်နေတဲ့လက်တွေနဲ့တရားသောစစ်ကိုဆ
ဦးရဲ့သားကိုဦးဆောင်မြော်တယ်လို့ပဲမင်းတို့ကလည်းမင်းတို့ရဲ့မိသားစုတွေကညှော်နေကြပါတယ်အောင်ပွဲနဲ့အတူပြန်လာကြပါဦးတို့လက်ထက်မှာအမြင့်မပြတ်နိုင်ခဲ့တဲ့စစ်အာဏာရှင်စနစ်ကိုအမေကနေဆွဲနှုတ်ပြီးနောင်မျိုးဆက်တွေအတွက်လှပသောအနာဂတ်ကိုယူဆောင်ပြီးပြန်လာကြပါအရေးတော်ပုံအောင်ကိုအောင်ရမယ်သားတို့တမီးတို့ရေလီစာအားကိုရပါသော PDF တို့ရေကျမ်းမာရေးကိုအထူးကူစိုက်ကြပါနော်အဆဆရရာခက်ခက်ခဲခဲတွေ့ကြုံရင်ဆိုင်နေရမယ်ဆိုတာလဲတွေးမိလို့ကိုတက်နိုင်တဲ့လောက်နီးစက်ရလူများနဲ့ဆက်သွယ်ထောက်ပံ့ပေးဖြစ်ပါတယ်စိတ်ကူမလျှော်ပါနဲ့နော်ကိုလုပ်တဲ့အလုပ်ကိုကျမ်းမာခွတ်တယ်လို့နောက်မဆုတ်စတဲ့အောင်မြင်အောင်ဆောင်ရွက်ကြပါနော်အဆဆရရာတတိကြီးကြီးထားပြီးသွားလာနေထိုင်ကြပါနော်ဖူးတယ်လူသားလေးတွေကျွေလွင့်မယ်ဆိုရင်တယောက်ဆိုရင်တောင်မှနှမျောမဆုံးဖြစ်မိတာပြည်သူများစုပါခေပညာတက်တွေဥဆောင်တဲ့အရေးတော်ပုံဟာလည်းမုတ်ချအောင်မြင်မှာပါကျမကတော့အကြောင်းမျိုးမျိုးကြောင့်အခုချိန်ထိတစ္ဆာဖောက်လောက်ကောင်နန်းစီရီယံဘဝမှာရင်နာနာနေပဲနေနေရပါသေးတယ်ရှင်စီရီယံလုတ်ဖို့နေတိုင်းစဉ်းစားကန်းထုတ်နေတာပါဝင်းနေများစုဟာစကားစလူမဟုတ်တာတော့ရဲရဲကြီးကိုအာမခံရပါတယ်သူအကြောင်းနဲ့သူနန်းဖြစ်နေပြီမဲ့စိတ်ချမ်းသာကြပါဦးရှင်
आनावारे पीडीएफ जमागा लाव काउंडे से प्यार दुआला ढाबे में जिने का पीडीएफ बेचते कुनियन ते मा बीकिंग जावाजी पितू टमरोधामिया मिदासु ने अम्यान सोंजी नाइमाजी जीरोबों आउयामी आंगो आउयामी।